တာဝဋ္ဌိကြီးဇေရဝံကျောင်းတော်မှာတရင်သုံးတော်မူတဲ့အခါအညာဟိလာဘုပဏိတအစရှိသောဒေသနာတော်ကိုမြတ်စွာဘုရားကိုတော်မြတ်ကြီးလေးမိတိတ်တာတပါးရတော့ခုနှစ်အရွယ်သာမဏေငယ်လေးကိုအကြောင်းပြုပြီးတော့ဟောပါတယ်ဒီဒေသနာဇာလန်းကဘယ်မှာဖြစ်တယ်လဲလို့ဆိုတော့ကျွတ်တို့ရာဇဂိုမှာဖြစ်ပါအဲ့ဒီရာဇဂိုမြို့မှာကျွတ်တို့မဟာသေနာဆိုတဲ့ပုံနာကြီးရှိပေးတာကြီးဘယ်သူတဲ့တုံးမြို့အဲ့ဒီမဟာသေနာပုံနာကြီးပြီအတော်လေးဆင်းရဲသွားတဲ့အချိန်ပေါ့မလှူတိုင်မတတ်နိုင်တဲ့အချိန်မှာဖြစ်သွားတယ်ဒီလိုမဟာသေနတထေးကြီးပုံနာကြီးဆင်းရဲနေတဲ့အချိန်ခါမှာကျွတ်တို့သုံးလောကထောထသဖြင့်မြတ်စွာဘုရားဤလက်ရတော်ရာပညာအရာမှာဧတရရတော်မူသောရှင်သာရိပုတ္တရာကိုရောမြတ်ကြီးသည်မဟာသေနပုံနာကြီးအိမ်ရှိသို့ဆွမ်းရတော်မူပါလေတရားတရားရှိတဲ့ပုဂ္ဂိုလ်များကမလှူနိုင်ရဲ့အလွန်ဆင်းရဲတယ်။အော်ငါလှူခြင်းလိုက်ပါပြီမလှူတောင်းလိုက်ရပါလား။ငါလှူခြင်းတော့မလှူနိုင်ပါလားရဲ့လို့တရားတရားရှိတဲ့ပုဂ္ဂိုလ်ကမလှူရရင်ဆင်းရဲ။အလှူကံပုဂ္ဂိုလ်ကိုအပြစ်တင်ရိုးထုံးတာမရှိဘူးတဲ့ဗျ။မှန်တော့သေသေးချာချာဘုန်းကြီးပြောတဲ့စကားလုံးလေးအလှူကံပုဂ္ဂိုလ်ကိုအလှခံနိုင်ရန်ကိုရဲ့လို့အပြစ်မတင်ကြပဲနဲ့အော်ငါလှူခြင်းလိုက်ပါပြီငါလှူခြင်းတော့မလှူနိုင်ပါလားငါလှူခြင်းတော့မလှူရပါလားလို့အဲ့တလူပဲတရားနာပိဋကစိတ်ဆင်းရဲပါတယ်ရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာတယ်ဆိုရင်ပဲအော်ကြည်စမ်းမရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာပြီငါမလှူနိုင်ဘူးမလှူနိုင်မဲနဲ့ဒီမျက်နှာကြီးရှင်သာရိပုတ္တရာကိုရောမြတ်ကြီးပြရန်ခက်လာပါပြီသူ့မျက်နှာမပြရဘူးတဲ့တရားနာပိဋကမျက်နှာမပြရတော့မဟာသေနပုံနာကြီးပုံးတယ်ရှက်လွန်းလို့မလှူရမှာကိုရှက်လွန်းလို့တရားတရားရှိတဲ့ပုဂ္ဂိုလ်များကတော့ဒီတိုင်းမှာဒါကြောင့်တရားနာပိဋကသာသနာပြုတဲ့နေရာမှာဘုရားရွှေမျက်နှာတော်ကြီးကိုကြည့်ပါဘယ်မှမျက်နှာမလိုက်ပါနဲ့ဘုရားရွှေမျက်နှာတော်ကြီးကိုကြည့်ရင်ဘုရားဆုံးမတော်မူတဲ့အဆုံးအမသာသနာတော်ကြီးကိုတည်တတ်အောင်ခိုင်မြဲအောင်9000ကြာရှိတည်အောင်အဲ့ဒီကဲ့သို့သာသနာပြုရာရောက်ပါတယ်လို့ဒါကြောင့်ကျုပ်သာသနာပြုပွဲတွေမှာယခုကဲ့သို့အလုံးကိုအကူအညီပေးနေရပါတယ်ပြိဿကဲဒီတော့ကောင်းပြီရှေ့ဆက်လိုက်ကြအောင်ဆိုမဟာသေနာကြီးပြိဿပုံနေရှာတယ်ဆင်းရဲတော့ဆွမ်းမလှူနိုင်တာနဲ့အဲ့ဒါလိုပုံပြီးတော့နေတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကပြန်ကြွသွားသည်နောက်တရက်ရှင်သာရိပုတ္တရာပြန်ပြီးဆက်ကြွလာရှင်သာရိပုတ္တရာကိုရောမြတ်ကြီးပြန်ပြီးတော့ဆက်ကြွလာပြန်တော့လည်းဒီလိုပဲပုံနေရှာပြန်သည်ရှက်တယ်ငါမလောက်နိုင်မဲ့ဒီမျက်နှာကြီးဘယ်လိုလုပ်ပြရပါမတော့အဲ့ဒါလိုပုံနေတော့ရှင်သာရိပုတ္တရာပြန်ကြွစဉ်းစားတယ်သူ့စိတ်ထဲအော်အရင်တုန်းကချမ်းသာတုန်းကလို့လှူလိုက်လိမ့်မယ်ထင်လို့ကြွပြီးတော့လာရှာတယ်ငါဆင်းရဲနေတာမသိလေရောက်တကားရှင်သာရိပုတ္တရာကိုရောမြတ်ကြီးဒီငါဆင်းရဲနေတာကိုမသိဘူးနဲ့တူရှာရဲ့ငါဘယ်လိုလုပ်ပြီးတော့လှူရပါမထုံးနဲ့လှူစရာရှောက်ရှာလိုက်တာမရဘူးပြိဿဟောနောက်တနေ့တစ်၌ကြတော့ကျွတ်တို့ပုံနာတွေစာဟောတဲ့ပွဲတော်ကိုသူဖိတ်လို့လိုက်သွားအဲ့ဒီပုံနာစာဟောတဲ့ပွဲကိုလိုက်သွားတော့တရားနာပြိဿကြီးရေမရောသောနှုတ်ကနာထမင်းသူရတယ်နောက်ပြီးတော့အင်မတန်ယုံရင်းကြမ်းတမ်းတဲ့ပစိုးတစ်ထည်သူရလာတော့ဖတ်ကြပြီဒီကရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာတဲ့ခြင်းလိုက်ပါပြီရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာရင်ရေမရောတဲ့ဟောဒီနှုတ်ကနာဆံကိုလည်းငါကတ်မယ်
ဟောဒီယုံရင်ကြံ့တဲ့ပစိုးချမ်းကိုလည်းငါလှူမယ်တရိယာအဲ့ဒီလိုသူတရိယာတာကိုရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းသိဒီကနေ့ရွှေညာတော်နဲ့ကြည့်အော်မဟာပေနပုဏ္ဏကြီးလှူစရာရနေပါဖြင့်လားနို့ကနာဆောင်းတဲ့ပစိုးချမ်းပချိုးတောင်ဖြစ်တော့နို့ကနာဆောင်းတဲ့ပစိုးချမ်းကိုသူရထားတယ်ငါကိုလှူနိုင်တဲ့တရားတရားရှိပါမလားလို့ကြည့်လိုက်တော့လှူနိုင်တာကိုသိတဲ့ဖြင့်ဟောရှင်သာရိပုတ္တရာကိုရောမြတ်ကြီးကြွလာပါပြီဗျာ